ပရိသတ်များအားလုံးမင်္ဂလာပါရှင်စတားချန်နယ်ရဲ့မွေးနေ့ဆုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရှင်အဒီနေ့ကျွန်တော်ဝါရီ3ရက်နေ့ကတော့ဘလက်ပင့်အဖွဲ့ဝင်တအူးဖြစ်တယ်လို့တရုတ်ဆောင်အဖြစ်လည်းအောင်မြင်နေရဲ့အိုင်ဒယ်ဂျီဆူရဲ့26ခုနှစ်ပြည့်မွေးနေ့တွေပါဂျီဆူရဲ့နာမည်အရင်ကဂင်ဂျီဆူပါကျွန်တော်ဝါရီ3ရက်ထောင်ကွာ96ခုနှစ်တန်ကိုရီး
Jisooရ Korea Wine Group TVH2 ရဲ့အမှားခံပရိသတ်တအုပ်လည်းဖြစ်ပါတယ်။2019မှာJisooရက Audition အောင်မြင်ခဲ့ပြီးတဲ့နောက်မှာ Wine Team Entertainment မှာ Trainee အဖြစ်နဲ့ဝင်ရောက်ခဲ့ရပါ။2016ခုနှစ် August လ 10 ရက်နေ့မှာတော့Jisooရက Lisa, Rose, Jenny နဲ့အတူ Blakcpink အဖွဲ့အနေနဲ့စတင်ဖွဲ့စည်းပြီးတော့ Square One ဆိုတဲ့ Album ကိုစတင်ထုတ်ဝေခဲ့ပါတယ်။ အဲ့တော့ဇီဆူက Blakcpink အဖွဲ့ရဲ့တချင်းတွေမှာဆက်လက်ပါဝင်ခဲ့ပြီးတော့ကမ္ဘာတဝန်းပြည်သက်တွေရဲ့အခြေကိုစိတ်ဖိုက်နိုင်ခဲ့ပါတယ်။2021ခုနှစ်မှာတော့ဇီဆူက JDBC ရဲ့စလန်တွဲ သစ် Snowdrop မှာ မင်းသား ဂျာဟင်း အိမ်နဲ့အတူ chemistry မိမိတရုတ်ဆောင်ပြခဲ့ပြီးတော့အဲ့စလန်တွဲကလည်းပြည်သက်တွေခြားထဲမှာအထူးအောင်မြင်ခဲ့ပါတယ်။2022ခုနှစ် October လမှာတော့ ဇီဆူက Snowdrop စလန်တွဲကတရုတ်ဆောင်ချက်တွေကြောင့်မလို့ Seoul International Drama Awards ကိုစုခူးနိုင်ခဲ့ပါတယ်။ ယခုနေ့ မတ်လ 31 ရက်နေ့မှာ ဇီဆူက solo singer urban migo ထုတ်ဝေခဲ့ပြီးတော့ပထမအပတ်မှာတွေကိုအခွေပေါင်း 1.33 အထိကိုရောင်းချခဲ့ရတာဖြစ်ပါတယ်။အဲ့ဒီအပန်တွေက flower သချင်းရဆိုလို့ရှိရင်လည်းပရိသတ်တွေနဲ့အခြားဆယ်ကြီးတွေလိုက်ကားခဲ့ရတဲ့ကားခွက်ဆန်တွေပါဝင်ခဲ့ပြီးတော့လူမှုကွန်ရက်မှာလည်းအရန်ကိုနာမည်ကျော်တဲ့အထိကိုအထူးအောင်မြင်ခဲ့ရဖြစ်ပါရဲ့ရှင့်။ အဲ့ဒီနေ့မှာပဲဂျီဆူနဲ့မွေးနေ့မွေးရတူတဲ့AOA အဖွဲ့ဝင်ဟောင်းဆော်ဟွန်ရဲ့29နှစ်ပြည့်မွေးနေ့လေးလည်းရှိနေပါတယ်။ဒါအပြင်ကိုဒါ ပဲတွေပါဂျီဆူစော်ဟင်းနဲ့စော်ဟင်းအားတို့ရဲ့ဒီနေ့မှာကြားထုတ်တဲ့အနုပညာရှင်သုံးဦးစလုံးမဲ့ဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုကြီးချမ်းမှခြင်းရဲ့ပြည့်စုံပြီးတော့အနုပညာအလုပ်တွေကိုအောင်မြင်တဲ့ဆက်လက်လှုပ်ဆောင်နေပါစေလို့အစားချက်နေကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ရပါတယ်။ပရိသတ်တို့ကလည်းကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာရီပေး
ကျွန်တော်တို့ကိုအချက်လက်တင်ဆောင်စွာနဲ့မွေးနေ့မရောက်ခင်တုံးရအလိုကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တီအားလုံးကွန်ပျူတာရဲ့ခန့်ချင်ပါရရှင်ဒီနေ့မှမွေးဖွားခဲ့ကြတဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေနဲ့အတူမွေးနေ့တိုင်းကိုလည်းပျော်ရွှင်စွာနဲ့ချက်တက်နိုင်ပါစေလို့စတားချန်နယ်ကနေပြီးတော့ဆုမွန်ကောင်းတောင်းပ